Ladies and gentlemen, Gang Sangha, my name is Wai Fa Kulon, and I'm from ksatigo.org. ဒီတော့ဖန်ရှင်ကိုပါမီတာတစ်ခုပို့တယ်နောက်တစ်ခေါက်ကျတော့ဖန်ရှင်ကိုပါမီတာနှစ်ခုပို့တယ်ပေါ့သုံးခုပို့တယ်လေးခုပို့တယ်နောက်စာဖြစ်ကျွန်တော်ဖန်ရှင်ကိုနည်းနည်းသဘောပေါက်လာပြီအခုကျတော့ကျွန်တော်ဖန်ရှင်ကို ဒီရ default value ဖြစ်တဲ့ 1 ပဲဖြစ်သွားမယ်အဲ့ 1 ကိုပဲအပြည့်ထုတ်လိုက်မယ်ဟုတ်ပြီနော်အဲ့အချက်လေးပဲကျွန်တော်စကြည့်မယ်လုပ်ကြည့်မယ်အဲ့တော့ကျွန်တော်က function တစ်ခုတည်ဆောက်လိုက်မယ် function do it ပါပဲပုံမှန်ပဲဟုတ်ပြီနော်ဒီ function သူ့ကိုခေါ်ရင်မဖြစ်မနေကျွန်တော်က noun 1 လို့တောင်းမယ်တန်ဖိုးနော် noun 1 တောင်းလိုက်မယ်အဲ့တော့ပြီးမှကျွန်တော်ကဒီကလာပြီးတော့ do it ကိုလာခေါ်ကြည့်မယ်ဒီအချိန်မှာတော့ကျွန်တော်ပြဿနာတက်လိမ့်မယ်ဘာကြောင့်လဲ function ကတူကိုခေါ်တဲ့အခါကျရင်မဖြစ်မနေနောင်ဝန်းဆိုတဲ့တန်ဖိုးကိုပေးခိုင်းထားတယ်အော်ကူမန့်တစ်ခုပေးခိုင်းထားလို့နော်အခုကျွန်တော်ကမပေးတော့ကြတော့ပြဿနာတက်သွားတယ်တော်မလားတူကိုခေါ်နော်ဟုတ်ခေါ်ရတာဒီမှာပြဿနာတက်သွားတယ်နော်အကဲကျွန်တော်ပြဿနာမတက်စေချင်ဟုတ်ပြီနော်ဒီမှာမပေးလို့ပြီးရင်တော့ပြဿနာမတက်ဘူးမပေးလိုက်ရင်တော့ကျွန်တော်ပြဿနာတက်မလားမတက်ဘူးလေနော်အကဲမပေးခင်ရင်တော့ကျွန်တော်က default ဖြစ်တဲ့အစိုင်းလောက်ထားလို့ရတယ်။အဲ့တော့မပေးရင်လည်းပြဿနာမတက်တော့ဘူး။ဘာကြောင့်လဲဒီမှာသူ့ဒီဖန်ရှင်ဖြစ်တဲ့2အကိုဒီအောက်ကခေါ်တဲ့ခါကျရင်ဘာတန်မှုမှမပေးဘူးဆိုရင်အဲ့ဒီ nan 1 ရင်တော့ကျွန်တော်ဒီ default value ကအလုံးမလုံးတော့ဘူး5ကပေးခဲ့တဲ့တန်ဖိုးဖြစ်တဲ့1ကဒီ nan 1ရဲ့တန်ဖိုးဖြစ်သွားမယ်။ဟုတ်ပြီနော်ဒီမှာကြည့်လိုက် 1 ပေးခဲ့တယ်ဆိုရင်အမပေးခဲ့တယ်ဆိုရင်အဲ့ဒီ3မဟုတ်တော့ဘဲနဲ့ default value မဟုတ်တော့ဘဲနဲ့လမ်းပို့လိုက်တဲ့5ကဒီနေရာရောက်လာပြီ5ဖြစ်သွားမှာပေါ့နော်ပေးခဲ့တယ်ဆိုရင်အခုကျွန်တော်တို့ default value 3 ထားတယ်9ကိုလမ်းပို့တယ်အဲ့တော့ default value 3ကိုမသုံးတော့9ကိုပဲသူသုံးလိမ့်မယ်သုံးပြီးတော့အပြည့်ထုတ်လိမ့်မယ်ဟုတ်ပြီနော်ဒါ function ကိုကျွန်တော်က
ชาบาเลยดิมาโมชาบามาเราทำอยู่ไม่ใช่วะเนาะป้ายตัวมาเราใช่ชาบามาเราทำอยู่ออปเปอเรตออฟเวอร์โหลดเองเนาะมาตั้งออฟเวอร์โหลดเองเนาะตัวอะไรเนาะพี่ชิมาจะออกมาตั้งออฟเวอร์โหลดเองไม่ใช่เราจะดีนี่เนี่ยจะลองเอาเนาะโอเคเอ้อรีเฟรชเราแบบอ๋อพี่ชิมาตั้งออฟเวอร์โหลดเองใช่เนาะฟังเสียงออฟเวอร์โหลดเองไม่ใช่เนี่ยจะลองมาเปล่าไหมเนาะเอ้อแต่บุแกมีเจ้าสาบเป็นเส้นสายจีไหมฟังเสียงตะคุ่ยใช่เลยแล้วก็ฟังเสียง
แล้วถ้าฟังเสียง default parameter ได้มาแต่นี้ชิสุมีไอเดียว่าฟังกูแล้วว่าสันติกรอด